ြောခြင်းနဲ့လုံးမလေးလို့ရွယ်အမြင်မတော်တာကတ်တဲ့စင်ပြောစရာမတ်တဲ့စိတ်ကံပေါင်းနဲ့နေရရင်တော့စင်ပြေတယ်စိတ်နာလေးနဲ့ပြောခြင်းနဲ့ဝေဒနာတွေးနဲ့မတွေးပါနဲ့လုံးလုံးကြုံကြုံဝဲကွဲကြုံကြုံဆုံဆုံမချင်းနဲ့တတိနဲ့ရှင်လို့ပူဇော်ပတ်ကိုယူပါကွယ်ကလေးငငယ်စင်ကြင်မကွဲတည်อยู่ပါယူတာမှုရဲ့အမှန်နဲ့မှခွဲကြမ်းမှစိတ်လိုမလိုက်နဲ့ကျုံနာလေးတော့ပြောခြင်းတဲ့လုံးမလေးတို့ရွယ်အမြင်မတော်တာကတ်တဲ့စင်ပြောစရာမတ်တဲ့စိတ်ကံပေါင်းနဲ့နေရရင်တော့စင်ပြေတယ်နာလေးနဲ့ပြောခြင်းတဲ့ဝေဒနာတွေးနဲ့မတွေးပါနဲ့လုံးလုံးကြုံကြုံဝေးကွယ်ကြုံကြုံဆုံဆုံချင်းနဲ့တတိနဲ့ရှင်လို့ပူဇော်ပတ်ကိုယူပါကွယ်စัจ Java နဲ့ရေးစားတာစိတ်ကစားတဲ့အရွယ်လိုချင်တာတွေလဲပေါ်တဲ့မြူသွေးတာတွေလဲရှိတယ်လောကကြီးလဲသိမကြွယ်သေးပါကလေးငငယ်စင်ကြင်မကွယ်တည်อยู่ပါယူတာမှုရဲ့အမှန်နဲ့မှခွဲကြမ်းပြောခြင်းတဲ့ဝေဒနာတွေးနဲ့မတွေးပါနဲ့လုံးလုံးကြုံကြုံဝေးကွယ်ကြုံကြုံဆုံဆုံမချင်းနဲ့တတိနဲ့ရှင်လို့ပူဇော်ပတ်ကိုယူပါကွယ်မိန်ကလေးတို့အိမ်ရေရွှေပေးလို့မရပါလေရှင်ရှင်တို့ငါစကပုံတွေအတူယူလို့လိုက်နာလေမိန်ကလေးတို့အိမ်ရေရွှေပေးလို့မရပါလေရှင်ရှင်တို့ငါစကပုံတွေအတူယူလို့လိုက်နာလေတိုင်းလုံးကြောက်ပြီနေပါလေရိုးရိုးရှင်းရှင်းပြောပါလေတိုင်းစေပေါအလွန်ပြည့်ပြတ်တယ်လေ